ရှေးအီဂျီလူမျိုးတွေကလှုပ်ဝက်ဆန်းကျင်မှုတွေနဲ့ပြည်နေတဲ့လူမျိုးစုတစ်ခုပါသူတို့တွေခြံထားခဲ့တဲ့ပြည့်ရက်မြကြီးတွေမယ်မီယုတ်အလောင်းတွေလိုထင်းထင်းရှားရှားအထောက်ထားပြီးကြောင့်ရှေးအီဂျီလူမျိုးတွေရဲ့ဓလေ့တွေကိုသိလာရတဲ့အထက်ကထူးထူးခြားခြားခွန်နဲ့ချက်ကိုပြောပြပေးမှာပါပထမဆုံးတစ်ချက်ကတော့အီဂျီလူမျိုးတွေကအလှအပမကြပါဘူးယောက်ျားမိန်းမမယွေမိကပ်ကိုစေဝအနေနဲ့ရောအလှအပအ
သူတို့ခင်မှာတော့အမိုက်စားပါပဲ။ဒါအပြင်ညီနီမုတ်ကိုရင်းနေဖြော်ပြီးပားရီနှကန်းတွေမှာစုတ်တန်တဲ့တုပ်လေးမျိုးရှိကြပါတယ်။ဤကျဲလူမျိုးတွေအလားပါကြိုက်ပုံကတော့တီးပြီးရဲ့အချိန်မှာတော့အလောင်းကိုမိတ်ကပ်ပြင်ပေးတတ်ကြသလိုကူထဲမှာလည်းအလှပြင်ပစ္စည်းတွေထည့်မြုပ်ပေးတတ်ကြပါသေးတယ်။သွားရိုက်တန်တွေသွားရိုက်စည်းတွေကိုစပြီးတီထွင်ခဲ့ရတာကလည်းရှေးဤကျဲလူမျိုးတွေပါပဲ။ဤကျဲလူမျိုးတွေစားရဲ့ပါမုတ်တွေမှာသဲမုံသဲမွားတွေအမြဲလိုလိုပါနေလို့သွားကြွေလွားပျက်စီးပြီးသွားရောဂါထူပြောကြပါတယ်။အဲ့ဒီခေတ်ကသွားဆရာဝန်တွေမရှိပေမဲ့လည်းသူတို့ကသွားတန့်ရှင်းမှုကိုဂရုစိုက်ကြပါတယ်။ဒူဖော်ရရှိရဲ့မမ်မီယုတ်အလောင်းတွေတော်တော်များများမှာသွားကြားထိုးနယ်တွေတွေ့ရသလိုတက်ကိုင်းကြောက်တွေနဲ့ဖန်တီးထားတဲ့သွားလိုက်တန်တွေလည်းတွေ့ရပါတယ်။ဒါအပြင်သူတို့ကသွားလိုက်စီလည်းတွေ့ထင်ခဲ့ပါသေးတယ်။သွားလိုက်စီဆိုပေမဲ့နွားတူးခွာနဲ့ချက်ဥဘဲဥအကာတွေကိုပြချပြီးရေမှုန့်၊ကြောက်ပွားမှုန့်နဲ့ရောဆက်ထားတာပါ။အဲ့ဒီသွားလိုက်စီကဂရင်းနဲ့မတင်းစီပေမဲ့သွားပိုးစားခြင်းကိုတော့ထိထိရရကာကွယ်ပေးနိုင်ပါတယ်တဲ့။ကလီယိုပတ်ထွားရဲ့မျိုးနွယ်တွေကဂရီးကနေအီဂျစ်ကိုပြောင်းလာခဲ့တာဖြစ်ပြီးနှစ်ပေါင်း300လောက်နေထိုင်ခဲ့ကြတာပါ။အီဂျစ်မှာပဲမွေးအီဂျစ်မှာပဲကြီးခဲ့တဲ့သူကအီဂျစ်လူမျိုးရဲ့အတွက်တော့ဂရီးလူမျိုးတစ်ယောက်ပါပဲ။သူတို့မျိုးနွယ်ထဲမှာအီဂျစ်ဘာသာစကားကိုသူတယောက်ပဲအသုံးပြုတာဖြစ်ပြီးအီဂျစ်နိုင်ငံကိုရောမအင်ပါယာကသိမ်းပိုက်တာမခံရခင်အထိဖာရိုဘုရင်မအနေနဲ့အုပ်ချုပ်ခဲ့တာပါ။နောက်တစ်ချက်ကတော့အီဂျစ်နိုင်ငံကတရီစာနဲ့အဝါလုံးဖာရိုဘုရင်တို့ရဲ့ပြဿနာပါပဲ။အီဂျစ်လူမျိုးတွေကစားကောင်းတောက်ဖွဲ့ရာတွေကိုနှက်တင်နေတလေးရှိပြီးပြန်ဆုံးတဲ့အခါမှာဖုံးတော်ကြီးတွေနဲ့တော်ဝင်အနွယ်တော်တွေကစားသုံးကြပါတယ်။ကြောက်စာတွေဖုံးတော်ကြီးမှန်မီယုတ်အလောင်းတွေနဲ့ဓာတ်မှန်တွေကနေလေးလာတွေ့ရှိချက်အရာအဲ့ဒီအစားအစာတွေမှာသွေးလူကြောတွေကိုပိတ်ဆို့စေရဲ့ပြေဝစီတွေအများကြီးပါဝင်နေရလို့ဆိုကြပါတယ်။ဘီယာတွေဝိုင်တွေအများကြီးတောက်ပြီးတကြားရက်တွေများတဲ့ပါမုတ်တွေကိုအများကြီးစားကြတာကြောင့်ရှေးဤစေဘရင်တွေကအဝါလုံးပြီးရောဂါထူးကြပါတယ်။နောက်တစ်ချက်ကတော့ဤစေအယုတ်စာတွေရဲ့ထူးကြချက်ပါရှေးဤကျဲလူမျိုးတွေကဆက်လုံးတွေအစားပုံသေးသေးလေးတွေပါတဲ့အယုတ်စာကိုသုံးကြပါတယ်။ဒီအယုတ်စာတွေကအရန်အနုစိမ့်လှပါပြီးတခါရေးရင်လားနဲ့ချီကြတတ်ပါတယ်။အယုတ်စာတွေမှာတန်မှန်တရားလိုပုတ်ဖြတ်ပုတ်ရက်တင်ကေတတွေမပါသလိုဆက်လုံးတွေကြားမှာလည်းကွက်လက်ချားတာမျိုးမရှိပါဘူး။ဒီလိုအတိတ်ပဲမျိုးစုံနဲ့ဤကျဲအယုတ်စာတွေကအလုံးကြီး900ကျော်ရှိပါတယ်နော်။ကဲနောက်တစ်ခုကတော့လူသားရင်ဖန်ဆက်တဲ့အရန်ထူးဆန်းပါတယ်။ဖာရိုဘယင်ဘက်ဘီကအီဂျစ်မျိုးဆက်60မြောက်ရဲ့နောက်ဆုံးဘယင်ပါ။သူကရင်ကောင်တွေကိုမုန်းတဲ့သူမို့ကျွံယောက်ျားမိန်းမတွေကိုကိုလုံးထိချွတ်ပြားရီတုတ်ထားပြီးရင်ကောင်တွေသူ့အနာမလောင်လှုပ်လို့ရှိပါတယ်။အီဂျစ်ဘယင်တွေရဲ့ကျွံယောက်ျားမိန်းမဖြစ်ရတာကတော့တကယ်ကိုမလွယ်ပါဘူးနော်။အီဂျစ်လူမျိုးတွေကရှင်တန်မှုကိုမြင်လို့တလို့တည်ဆုံးခြင်းနဲ့တတ်မှတ်လွန်လောကအကြောင်းကိုလည်းစိတ်ဝင်စားကြပါတယ်။ဖာရိုဘုရင်တွေရဲ့ကုသင်းကြိုင်မှာဆိုရင်နောင်ဘဝမှာလိုအပ်မယ်ထင်တဲ့ပစ္စည်းပစ္စယတွေအကုန်ထည့်ထားပေးပြီးတချို့ဆိုရင်အိမ်သာအောင်ပါပါသေးရဲ့တတ်မှတ်လူတွေရဲ့အုပ်ကူတွေမှာတော့ပကံခွက်ရောက်တွေပရိဘောဂတွေမိတ်ကပ်တွေနဲ့လက်ဝတ်ရည်နာတွေထည့်မြုပ်ပေးတတ်ကြပါတယ်။တတ်မှတ်လွန်ဆိုတာလည်းလက်ရှိဘဝနဲ့မထူးခြားနာပဲလို့သူတို့ကယုံကြည်ကြပြီးလိုအပ်မယ်ထင်တာတွေကိုယူသွားကြတာပါသူတို့ကတော့တည်ရင်ကိုနောက်ပါတယ်ဆိုတဲ့သဘောပေါ့နော်တက်မလုံမှာတည်ွားတဲ့သူစားတောက်ပို့အုတ်ကူထဲမှာဘီယာတွေဝိုင်တွေအစားအသောက်တွေထည့်မြုပ်တတ်ကြတဲ့အပြင်သူတို့ချစ်တဲ့အိမ်မွေးတလေးဆန်လေးတွေကိုပါပိုင်ရှင်တဲ့အတူမမ်မီသွင်းပြီးအခောင်းနဲ့အတူတူမြုပ်တတ်တလေးလည်းရှိကြပါတယ်အခုလိုအားပေးရှိပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ဒီလိုစိတ်ဝင်စားစရာဗီဒီယိုလေးတွေကိုအမြဲကြည့်ရှုနေတဲ့ဆိုရင်တော့ရွှေခင်း online tv youtube channel ကို subscribe လုပ်ထားဖို့လည်းမမေ့ပါနဲ့နော်